ฮัลโหลอะลงแม่มิงลาวาจอสิกเกดีนี้บลอลีอ่ะรอดาบังกอกมาบ่เนาะตะนี่ดาตั้วผิดตาลีดิกูดาเรคคอร์ดลงเย็นเนี่ยบ่เนาะจอสิบลออาจารย์ลีวินญาไปไล่ไปได้ဒီနေ့တနေ့တာတော့ကျော်စစ်တာအပြင်မှာပဲတနေ့ကုန်အချိန်ကုန်နဲ့နေလို့ပြောလို့ရတယ်ပေါ့နော်ပြီးတော့ဒီဘလော့လေးမှာတော့ကျော်စစ် YouTube ကပရိသတ်တွေပေးတဲ့လက်ဆောင်အနေနဲ့လက်တော့လေးလဲသွားပြီးဝယ်ဖြစ်ပါတယ်ကဲအခုကျော်စစ်သွားနေတာကတော့ဒါ Central Warner ပေါ့နော်လေးမျက်နာဖျားဆိုရင်တော်တော်များများသိကြတယ်ဘန်ကောက်မှာတော့ဒါနာမည်ကြီးပဲပေါ့နော်အဲဒီမှာလူတွေကတော့မနက်ကောနေ့လယ်ကောညရောအမြင်စီရဲ့နေရာလို့ပြောလို့ရတယ်ဒီမှာလာပြီးတော့ကြတော့အတိတ်ထန်ကြတဲ့သူတွေစူတောင်းကြတဲ့သူတွေအများကြီးပဲပေါ့နော်ညသောအဖြစ်ကတော့ကျော်စစ်တို့ဒီမှာ foreigner တွေအများစုကိုလည်းတွေ့ရတယ်ပေါ့နော်ကျော်စစ်လည်းဒီဖျားကိုရောက်ပူးချင်နေရာလဲကြာပြီးအတိတ်ထန်လေးလဲပြူရင်းနဲ့ကိုဒီနေ့တော့ကျော်စစ်ရောက်အောင်လာပြစ်ခဲ့တယ်ပေါ့နော်ဘန်ကောက်မှာရှိနေတဲ့သူတွေပဲဖြစ်ဖြစ်ဘန်ကောက်ကိုအလဲလာမဲ့သူတွေပဲဖြစ်ဖြစ်ပေါ့နော်အဲဒီဖျားကလည်းလာပြီးတော့ကြတော့ကျွန်တော်အတိတ်ထံကြီးတဲ့နေပေါ့နော်ပြီးရင်ဒီမှာဆိုရင်ဒါအတိတ်ထံအောင်တဲ့အနေနဲ့ပေါ့နော်ဒီမှာတော့နတ်သမီးလေးတွေနဲ့ပေါ့နော်ဒါသူတို့ရိုးရအနေနဲ့ကိုကျွန်တော်တို့ဒီမှာအောင်မွဲခန္ဓာလေးတွေရှိရဲဒါဆိုလို့ရှင်ဒါအတိတ်ထံအောင်တဲ့သူတွေကနေပြီးတော့ကြတော့ပေါ့နော်အဲဒီမှာဖြော်ပြရေးလေးလုတ်တဲ့လုတ်တာပေါ့နော်အဲပြီးသွားရင်ကျွန်တော်တို့ဒီဘက်မှာလည်းအတိတ်ထံအောင်တဲ့သူတွေပေါ့နော်အများကြီးပဲတန်းစီနေတဲ့သူတွေပေါ့နော်ဒီဘက်တစ်ဖက်မှာတော့ကျော်စစ်တို့ဒါအတိတ်ထံမဲ့သူတွေပန်းကတ်မဲ့သူတွေပေါ့နော်တန်းစီပြီးတော့ကြတော့ဒါပန်းဝယ်ကြတာပါပန်းကတော့ဒီမှာ900ဘက်ကနေပြီးတော့50ဘက်အထိပေါ့နော်အများကြီးရှိရဲကျော်စစ်တို့ဒီလေးမျက်နာဖျားကကြတော့သူကလူမှုရေးစီးပွားရေးအချစ်ရေးကျန်းမာရေးဆိုပြီးတော့ပေါ့နော်တောင်လေးထောင်လေးမျက်နာမှာကျော်စစ်တို့ပူဇော်လို့ရတယ်ပေါ့နော်အဲကျော်စစ်ကတော့ဒီလေးမျက်နာလေးထောင်လုံးမှာပူဇော်ခဲ့တယ်ပြီးတော့ဒီမှာအမွေးတိုင်းဖျောင်းနိုင်လဲကျော်စစ်ကတ်ခဲ့တယ်ပေါ့နော်ပြီးတော့ကျော်စစ်တို့ဒီအတိတ်ထံအနေနဲ့ဒီမှာဆူတောင်းခဲ့ပါတယ်ဒါကတော့အဝေးကသူတွေလည်းကျော်စစ်တို့ဖူးမြော်လို့ရအောင်ကျော်စစ်ဒီနေ့သွားခဲ့တဲ့ဒီလေးမျက်နာဖျားဟိုပေါ့နော်ကျော်စစ်ကရောက်ခဲ့တာလေးကိုရက်ကော့လေးလုပ်ရင်းနဲ့အားလုံးကိုဝင်မြပေးလိုက်တာပဲဖြစ်ပါတယ်ကဲအခုတော့ကျော်စစ်လေးမျက်နာဖျားမှာအတိတ်ထံလည်းပြူပြီးပြီဆိုတော့အခုဒီပြန်တဲ့လမ်းမှာပေါ့နော်ကျော်စစ်တွေ့ရဒီ LV ရပေါ့နော်ကျော်စစ်တို့ဒါဘန်ကောက်မှာတော့အခုအရန်ဟော့ဖြစ်နေရဲသူကကိတ်တေကော်ဖီတွေရတာပေါ့နော် LV ကနေဖွင့်ထားတာတန်းစီပြီးတော့ကြောင်းမှာပဲစားကြတယ်ပေါ့နော်ကျော်စစ်လည်းနောက်ရက်ကြုံတဲ့အချိန်တော့ဝင်ပြီးတော့ကြတော့စားပါအောင်မယ်ဒီနေ့တော့ကျော်စစ်ကဒါပြီးသွားရင်ပေါ့နော်ဒီရမာ9ကိုသွားမယ်ပေါ့နော်ဒီရမာ9ဘက်ကနေပြီးတော့ကြတော့ကျော်စစ်တို့ Fortune Plaza ကိုသွားပါမယ်ကဲအခုဆိုလို့ရှိရင်တော့ကျော်စစ်တို့ဒီမှာ Fortune Plaza ကိုရောက်ပြီပေါ့နော်ဒီ Fortune Plaza ကြီးကတော့အကြီးပဲအဓိကတော့ကျော်စစ်တို့ဒီလျှက်စစ်ပစ္စည်းနဲ့ပတ်သက်တာတွေပေါ့နော်ကင်မရာတွေဖုန်းတွေလက်တော့တွေပေါ့နော်ဝယ်မယ်ဆိုလို့ရှိရင်ဒီ Fortune Plaza မှာလာပြီးတော့ကြတော့ဝယ်ကြည့်ပါအရန်စုံတယ်ပေါ့နော်အဲကျော်စစ်လဲဒါအခုရောက်ခဲ့တာမှာတော်တော်လေးကိုစုံတာကိုတွေ့ရတယ်စိုင်းနေလဲများတယ်ရွေးချယ်စရာတွေလဲများတယ်ပေါ့နော်ကျော်စစ်ဒီနေ့ဒီလက်တော့လေးဝယ်တာကကြတော့ကျော်စစ်ကဒီ YouTube ကဝင်ငွေလေးနဲ့ကျော်စစ်ကဝယ်တာပေါ့နော်ဒီ YouTube ကကျော်စစ်ပရိသတ်တွေအဲကြီးစုပေးရနေရတဲ့ကျော်စစ်ကဝင်ငွေလေးရနေပြီးတော့ကြတော့ကျော်စစ်ကသွားပြီးတော့ကြတော့ဝယ်ပြစ်တာဖြစ်တဲ့အတွက်ကြောင့်မလို့အမှတ်တရအနေနဲ့ဒါတင်ပေးလိုက်တာပေါ့နော်ကျော်စစ်ဒီမှာဆိုလို့ရှိရင်တော်တော်လေးစုံနေဆိုင်နေရလေးလျှက်စစ်ပစ္စည်းနဲ့ပတ်သက်တာတော့တော်တော်စုံနေတခြားဒီလိုဆိုင်နေလည်းရှိပါတယ်တခြားပစ္စည်းဆိုင်နေလည်းရှိရဲဒါပေမဲ့လျှက်စစ်ပစ္စည်းနဲ့ပတ်သက်တာတွေကတော့အဓိကပေါ့နော်ကျော်စစ်တို့အရင်ဆုံးကျော်စစ်တို့ဒီမှာ all suit showroom လေးလည်းရှိတော့လေ showroom မှာကြည့်ဖြစ်တယ်ပေါ့နော်အဲသူကတော့ဈေးနည်းနည်းလေးကြီးရဲ့ကျော်စစ်အားနဲ့ဒီဘက်မှာ Lenovo လေးကြည့်တယ် Lenovo ကကြာဒါ banana ဆွဲဆိုင်လေးမှာကျော်စစ်ဝယ်ပြစ်ခဲ့တယ်ပေါ့နော်အဲကြာတာကတော့ဒီမှာ19000ပေါ့နော်ဘတ်19000ကြာတယ်အဲကျော်စစ်အတွက်အဆင်ပြေမယ်ပြီးတော့ပေါ့ပေါ့ပါပါလေးနဲ့သုံးလို့ရမယ်ပုံစံလေးကိုပဲကျော်စစ်ကဝယ်ပြစ်ခဲ့တယ်ပေါ့နော်ကဲအရန်ပျော်ပါတယ်ဒါဒီနေ့ကတော့ကျော်စစ်ဒီ YouTube ကရတဲ့ဝင်ငွေလေးနဲ့ပေါ့နော်စုပြီးတော့ကြတော့ဝယ်ပြစ်တဲ့ဒါကတော့လက်တော့လေးပါဒီ LS ပစ္စည်းတွေပေါ့နော်လက်တော့တို့ဖုန်းတို့ပေါ့နော်ဝယ်မယ်ဆိုလို့ရှိရင်ကျော်စစ်တို့ဒီ Fortune Plaza မှာလာပြီးတော့ကြတော့
เออปัจจีบาบ่เนาะตลอดเลซုံมาเด้จอเซก็รอตบอจาเด้พี่รอดีไซน์ก็ดิมาหมอกเก๋พี่ตั้วลุชินดาก็ลีโนโว8บ่เนาะดาลีเยเลยไปเด้บ่เนาะดาก็จอเซกะดาลุชินดาลีตั้วพี่เวเก๋ดาบาแกดาก็อะคูจอเซดาอเปลี่ยนแล้มาบ่เนาะจอเซดิมาแจ่จ่อลีวินพี่รอจารอเวปิดบาเด้ปูปูนุ้ยๆลีบ่เนาะจ่อนี่ดายันเลเลซะๆเบปูปูนุ้ยๆลีโอมาจอตรุเวเด้ตูรีเลดิบ่มาตั้นสีพี่รอจารอเวจาเด้บ่เนาะตูอะจารอจอตรุซีลีเลตัดตาเด้จอเซโซโลชินดิปองดงอจี2ตงเยพี่ตวายอะเท้อะเมิกเกพี่ยังอเยกุนเยบ่เนาะเวเก้ดาตองมาเวจอตรุดิบัตเตย10ลောက်เบจาเด้บ่เนาะကဲအခုတော့အိမ်ပြန်မာတော့မယ်အဲ့တော့ကျော်စစ်ကဲဒီ YouTube လေးကိုကြည့်ပေးကြတဲ့အဲချစ်ပရိသတ်တွေအားလုံးလည်းစိတ်ကြမ်းပါခြင်းကိုယ်ကြီးကြမ်းပါခြင်းနဲ့ပြည့်စုံကြပါစေနောက်ဘလော့တွေမှာကျော်စစ်နဲ့အတူပြန်ပြီးတော့ကြတော့ပြည့်စုံကြပါဦးမယ်ကဲအခုတော့ဒီနေ့ဘလော့လေးကိုတော့ဒီမှာပဲရပ်လိုက်ပါတော့မယ်အဆုံးထိကြည့်ပေးရတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်အားလုံးပဲတက်တာပါ